အားလုံးမင်္ဂလာပါ ဒီနေ့ကတော့မွနေမွနေမာလီနေက Korean barbecue စားဖို့ထွက်လာတာပါ မူကတော့ဒီနေ့ထဲချုံ barbecue buffet မှာသစားမှာဖြစ်ပါတယ်ထဲချုံမှာဆိုင်ခွဲနှစ်ဆိုင်ရှိရပါတော့မူသွားစားခဲ့ရတာကတော့ဆရာဇန်လန်းဆိုင်မှာ Time City မှာလည်းတစ်ဆိုင်ရှိပါတယ်ဒီဆိုင်လေးကိုမူရောက်ရောက်ချင်းသဘောကျတဲ့အချက်ကတော့ tables ဒီအများကြီးရှိရပါတော့မူအကင်သွားစားရင်လူဆောင်ရတာအရင်စိတ်ညစ်တယ်နေပူရလာဖြစ်လို့အကင်ကင်လို့ရှင်လဲပူလို့ရှင်အဆင်မပြေဘူးနော်ဒီမှာကျတော့အေကွန်လေးနဲ့ဆိုတော့လုံးဝစိမ်းနဲ့ easily စားလို့ရပါတယ်သူဆိုင်မှာ buffet ကိုပေါ့နော် package လေးတွေ၄မျိုးခွဲထားပေးပါတယ်ဒါလေးကတော့ Daejeon Premium package လေးပါသူကပေါ့နော်ဒီထဲမှာဆိုလို့ရှင်ချက်သားဝတ်သားအမဲသား seafood ဆိုပြီးတော့26မျိုးတောင်ရွေးလို့ရရယ်ပေါ့နော်ပြီးတော့သူရှိမှာ side dish 5မျိုးပေးထားရင် bibimbap တို့ pancake တို့ပါပါတယ်ပြီးတော့ soup လေးပေါ့နော် hot pot မှာဆိုလို့ရှိရင်လည်းရတာ3မျိုးရေးလို့ရပါတယ်ဒါလေးကတော့ soul package ပါဒီထဲမှာဆိုလို့ရှိရင်ပေါ့နော် premium နဲ့တစ်ခုပဲခွာရတယ်သူက seafood ရဲ့မှာ salmon မရဘူးပေါ့နော်ခုန side dish တွေကတော့တူတူပဲပြီးတော့ hot pot မှာဆိုလို့ရှိရင်တော့2မျိုးပဲရေးလို့ရပါမယ်ဈေးကတော့အများကြီးတိမကွာပါဘူး5000လောက်ပဲခွာတာဆိုတော့ salmon ကြိုက်တဲ့သူဆိုလို့ရှိရင်တော့ premium package ကပိုတန်တာပေါ့နော်ဒါလေးကတော့ busan package ပါသူကတော့ side dish တွေမပါတော့ဘူးเนาะအကင်မျိုး20နဲ့ hot pot 2မျိုးပဲပါပါမယ်ဒါကတော့ inchon package ပါသူကတော့ရွေးစရာ17မျိုးပဲရှိမယ်ဗောနော hot pot နဲ့သူအရှိယ package တွေနဲ့ဆိုလို့ရှိရင်လေ3000လောက်ပဲกว่าရယ်ဗောနော်ဆိုတော့အရှိယ package တွေကပို့ပြီးတော့တန်ပါတယ်ဒါလေးတွေကတော့ buffet ချထားပေးရယ်ဗောနော်ပြီးတော့ like it menu 2မျိုးချင်းစီလည်းမှာလို့ရပါတယ်ခဲအဲ့ဒါဆိုလို့ရှိရင်မို့ buffet လေးတွေတော့ထည့်လိုက်အောင်မနော်menu ရဲ့မှာကိုယူရဲ့ package တွေကဟာရီကလုံးကချိန်တလောက်ထပ်မှာလို့ရပါတယ်သူတို့ချိုးပြီးတော့မှာပေးရတယ်ပေါ့နော်ပြီးတော့ဒါလေးတွေကတော့ buffet ချထားပေးရပါ menu ရဲ့မှာကတော့နှစ်ထားရဲ့အသားလွှာတွေပေါ့နော်ပြီးတော့ဒီမှာကတော့အကင်လေးတွေလည်းပေးထားပါတယ်အပြင်မှာ sushi တရားသွားစားရင် 2,300 ကျော်လောက်ကတော့အသားလေးကုန်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လည်း sushi လည်းအဝစားလို့ရတဲ့အပြင်အကင်တွေရောတခြားဟာရလည်း buffet ဆိုတော့တော်တော်လေးတန်တယ်ပြောရမယ်မာရာလေးမရသေးဘူးဆိုတော့ moody buffet လေးအရင်ရွေးပြီးတော့စားထားပါမယ်မို့လို့ kimchi ရမ်းစားရတယ်ဆိုလို့ရှိရင် kimchi က free flow ဆိုတော့တော်တော်လေးအဆင်ပြေပါတယ်ဆော့စ်ကတော့မူအစ်မဆက်တော့ဘောနော်ဆက်ပြီးသားလေးပဲထည့်လိုက်ပါတယ်။မူကဆူရှိကို craving ဖြစ်နေရဆိုတော့ဆူရှိနဲ့မာလာရှန်ကောနဲ့အဓိကထားပြီးတော့စားပါမယ်။မူမာထားရဆူ package ပေါ့နော်အဓိကမူဝတ်သားကိုအဓိကထားပြီးတော့မှာထားပါတယ်။အကင်ကသူမီးသွေးလေးတွေထပ်ဖြည့်ပေးပေါ့နော်မီးသွေးနဲ့กินတာဆိုပေမဲ့တော့လျှက်စစ်တဝက်ပါမယ်ထင်တယ်အငွေ့လုံးဝမထွက်ပါဘူး။မူကအူဂျိုအရင်ချိန်တယ်ပေါ့နော်အူဂျိုလေးကိုအရင်กินလိုက်ပါမယ်။အူဂျိုနှစ်ထားရဲ့အနှစ်ရသားလေးတော်တော်ရသားရှိပါတယ်ပြီးတော့သူ့ရဲ့မှာအနှစ်တွေအများကြီးပါတာဆိုတော့မိုးကအူဂျိုကိုချွတ်ချွတ်လေးခင်လိုက်ပါတယ်ရေပွဲ size ကတော့မြင်တဲ့အတိုင်းပဲပေါ့နော်တော်တော်လေးကြီးပါတယ်အကင်းလေးခင်ထားတော့မိုးယူထားတဲ့ side dish လေးတွေစားပါမယ်ဘယ်တော့မှစားတိုင်းမယူတာတော့မလာရှန်ကိုပါဟမ်ရေးတယ်လေးစားတယ်အခုလို buffet ပြီးရင်လည်းစားတယ်ဗီနီယာရောက်စားပါတယ်အချိန်က2နာရီကန့်သက်ထားတာဆိုတော့မတို့အကင်ကင်ကြမှာဆိုလို့ရှိရင်လည်းသူတို့အကူညီတောင်းပြီးတော့အကင်ကင်ပေးခိုင်းလို့ရပါတယ်။အူဂျိုလေးရပါပြီ။အူဂျိုကလေအထဲမှာအနှစ်တင်နေတော်တော်လေးရတာရှိရဲ့။အူဂျိုတစ်ပွဲလုံးတယောက်တည်းစားလိုက်ပါတယ်။အကင်ကင်အလုံးကအငွေ့တွေမထွက်တော့သပင်တွေပါရဲ့အနက်ဆွဲမှလည်းပူရမလို့တော့ဘောနော်မြင်နေရတဲ့အငွေ့ရကြတော့ဟော့ပေါ်ကအငွေ့တွေပါ။ဒီမှာဆန်ရက်လေးရရပေါ့နော်တခြားဆိုဂျူရီလေးတော်တော်များများရပါတယ်မောရိုဆန်ရက်ရန်ထုတ်ချင်နေရဆိုတော့ဆန်ရက်ပဲမလိုက်တယ် side dish ထဲမှာပါတဲ့ soup ကိုကြတော့မူက beef soup လေးမာထားပါတယ်
အကင်ကိုအရသာနှက်ထားတာကလေအသားရဲ့မူလအရသာအချိုးစိမ့်လေးလုံးဝမပြတ်သွားဘူးပေါ့နော်။စားရတာချိုချိုစိမ့်စိမ့်လေးနဲ့လုံးဝချူစီဖြစ်ပါတယ်။ပီဆူဖ်ကစိုက်တစ်ဆိုပေမဲ့သူကအထဲမှာအမဲသားတုံးအကြီးကြီးတွေထည့်ထားပေးပါရဲ့မူကဝတ်သားကိုလို့အစီနဲ့အသားနဲ့တွဲနေတဲ့အပိုင်းလေးပေါ့နော်အဲ့ဒါကအားလုံးနဲ့မှအချိုဆုံးမှာအဲ့ဒီဟာလေးကိုတော်တော်ကြိုက်ပါရဲ့နော်မေရောမူတီချမ်ခေါ်တော့ဘောနော်ဖီရီယိုရိုက်တော့ဖိုက်ကိုမမြင်ဘူးအခုမှမြင်တယ်ခြေကမုတ်ထဲတဲ့ခွက်ကမှန်လားမမှန်လားတော့မသိဘူးဗောနော်။ဟိုဘေးမှာတွေ့တဲ့ခွက်လေးထည့်ပြီးတော့มาဖန်ခွက်လေးတွေ့ပါတယ်။အချိုးဝဲတွေကတော့အများကြီးရှိရဲ့ဗောနော်။မူကတော့ဒီနေ့ရေကဲမုတ်ပဲစားရှင်နေလို့တခြားဟာတွေတော့မစားခဲ့ပါဘူး။အချိုးဝဲတွေလည်းတော်တော်လေးစုံပါရဲ့။အရန်ဆောက်လို့ကောင်းပါတယ်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီလို့ကျေးဇူးအများကြီးတင်ပါတယ်တတ